အားလုံးပဲမင်္ဂလာပါခင်ဗျာဘာမစ်စပွိုင်း channel လေးမှာပြန်လည်ကြိုဆိုပါရစေကျွန်တော်ဒီမှာမျှဝေပေးသွားမယ့်ဗီဒီယိုလေးကတော့ကျွန်တော် Facebook ကို VPN ကျော်စရာမလိုပဲ VPN ခံစရာမလိုပဲနဲ့အသုံးပြုလို့ရမယ့်နည်းလမ်းလေးကိုကျွန်တော်မျှဝေပေးသွားမှာပဲဖြစ်ပါတယ်ကျွန်တော်ရဲ့မိတ်ဆွေကကျွန်တော်ရဲ့ channel လေးကို like and subscribe ကလေးနှိပ်ခဲ့ရသေးဘူးဆိုရင်လည်း like and subscribe ကလေးနှိပ်ခဲ့ပြီးမမေ့ပါနဲ့ခင်ဗျာဒီနည်းလမ်းလေးကိုကျွန်တော်တို့ရဲ့ phone setting ထဲမှာပဲကျွန်တော်ပြုလုပ်ပြမှာပဲဖြစ်ပါတယ်ဟုတ်ရဲ့ပါကျွန်တော်တို့ရဲ့ phone setting ထဲမှာကျွန်တော်တို့ဒီလက်နှစ်ခုကိုကျွန်တော်တို့လုပ်လို့ရမယ်ဆိုတာလေးကိုကျွန်တော်တစ်ချက်ပြပြပါမယ်အရင်ဦးဆုံးကျွန်တော်တို့ phone setting လေးတွေကိုဝင်ပေးလိုက်ပါကျွန်တော်တို့ phone setting လေးတွေဝင်လိုက်ပြီဆိုရင်ကျွန်တော်တို့ပေါ် search bar မှာပေါ့နော်ဖုန်းကတော့ဖုန်းလုံးနဲ့လုံးတူချင်မှတူပါလိမ့်မယ်ကျွန်တော်တို့ search bar မှာပါ search bar မှာကျွန်တော်တို့ private DNS ဆိုပြီးတော့မှကျွန်တော်တို့ရိုက်ရှာပေးရမှာဖြစ်ပါတယ်အခုလိုမျိုးလေးကျွန်တော်တို့က PRI BT private ဆိုပြီးရိုက်ရှာလိုက်ပါရိုက်ရှာပြီးရင် DNS ဆိုပြီးကျွန်တော်တို့ကဆက်ပြီးတော့မှရိုက်လိုက်ပါရိုက်လိုက်ပြီဆိုရင်ကျွန်တော်တို့ဒီပုံမှာပေါ့နော်အနီရောင်စာတန်းလေးနဲ့ကျွန်တော်တို့ private DNS ဆိုပြီးမှလာပေါ်နေပါတယ်ဟုတ်ကဲ့ပါဒီ private DNS လေးရမှာကျွန်တော်တို့ကနှိပ်ဝင်ပြီးတော့ကျွန်တော်တို့ရဲ့ phone setting ကိုရှင်းပြရမှာပဲဖြစ်ပါတယ်အခုကျွန်တော်တို့ကဒီ private DNS ကိုကျွန်တော်ဝင်လိုက်ပါ private DNS ကိုကျွန်တော်ဝင်လိုက်ပြီဆိုရင်ကျွန်တော်တို့အခုလိုပေါ့ off automatic private DNS private host name ဆိုပြီးကျွန်တော်တို့ကဒီမှာလာပေါ်မှာဖြစ်ပါတယ်အပေါ်ဆုံးက off နော်အခုက off လောက်တာပါကျွန်တော်တို့က automatic ကိုကျွန်တော်တို့ပြန်ပြီးတော့ရွေးရမှာပေါ့နော် automatic ကလေးကိုကျွန်တော်တို့ကပြန်လဲရွေးပြီးသွားပြီဆိုရင်ဒီအောက်မှာ save ဆိုတာလေးကိုနှိပ်လိုက်ပြီဆိုရင်ကျွန်တော်တို့ဒီ private DNS ပြုလုပ်တာလေးရအောင်မြင်သွားပြီလို့ပြောလို့ရပါတယ်ဒါပေမဲ့ကျွန်တော်တို့ကမိတ်ဆွေကဒီနီလန်းနဲ့မလုပ်ရှင်ဘူးဆိုရင်လည်းရပါတယ်ကျွန်တော်တို့ဒီအပေါ် section မှာပါပဲကျွန်တော်တို့ connection and sharing ဆိုရမှာကျွန်တော်တို့အဲ့လိုမျိုးလေးစပါအောင်ရိုက်ရှာလိုက်ပါ CONN CTIO နော်အဲ့ဒါမျိုး CTIO connection နော် and sharing ဆိုရကျွန်တော်တို့ကရိုက်လိုက်လို့ရှိရင်ကျွန်တော်တို့ဒီအပေါ်မှာပဲလာပေါ်ပါလိမ့်မယ်ဒါပါတော့ connection and sharing ဆိုရင်ကျွန်တော်တို့ကဒီမှာပြပေးပါလိမ့်မယ်အဲ့ဒါလေးကိုကျွန်တော်တို့ကလက်ပေးနဲ့ထိလိုက်ပါဒီနေရာလေးပါဒီနေရာလေးကိုကျွန်တော်တို့ကလက်ကလေးနဲ့ထိလိုက်ပါအခုလိုထိလိုက်ပြီဆိုရင်ကျွန်တော်တို့ဒီအလယ်လောက်မှာပါ private DNS ဆိုပြီးကျွန်တော်တို့ကဒီမှာလာပြပေးပါလိမ့်မယ်ဒီ aeroplane move ရဲ့အောက်ကပါနော်စာတန်းလေးပါဒီ private DNS မှာဆိုရင်လည်း off ဆိုလေးဖြစ်နေပါတယ်ကျွန်တော်တို့ကဒီ VPN မခံမနဲ့သုံးမှဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့က automatic ဆိုတဲ့နေရာလေးကိုကျွန်တော်တို့ကရွေးချယ်ပေးရမှာဖြစ်ပါတယ်အောက်ကတော့ private DNS private host name ဆိုတာတော့ကျွန်တော်တို့လည်းမဆိုင်သေးဘူးပေါ့နော်ဟုတ်ကဲ့ပါအခုလိုမျိုးလေးကျွန်တော်တို့က automatic ကိုရေးပြီးတော့ save လုပ်ရလို့ရှိရင်ကျွန်တော်ဒီပေါ်ပါပေါ့နော်ကျွန်တော်ဒီ VPN ကျော်ရမလို့ပဲねကျွန်တော် Facebook ကိုဒီတိုင်းထားရအသုံးပြုလို့ရမှာပဲဖြစ်ပါတယ်ဒီကကျွန်တော်စမ်းသုံးပြပါမယ်ဒီက line လေးရတော့ကျွန်တော်တို့ပုံမှန် VPN ကျော်သုံးထားတဲ့ခါနဲ့နည်းချင်းလေးတော့သူကနည်းနည်းလေးရလို့ပြောလို့ရပါတယ်ဒါကကျွန်တော်ရဲ့ Facebook ထဲမှာကျွန်တော်ဝင်ပြီးတော့စမ်းကြည့်ကြည့်တာဖြစ်ပါတယ်ဒီနေရာမှာတော့ connection လေးတွေနည်းနည်း line ကျတာတော့တွေ့ရပါတယ်ဒါကလည်းကျွန်တော်ရဲ့ internet connection အဲ့မကောင်းလို့ပဲဖြစ်ပါတယ်မိတ်ဆွေနေတဲ့ internet connection line ကောင်းနေတယ်မကလည်းline ဆွဲအပ်တော့ပါလိမ့်မယ်ကျွန်တော်ရဲ့ဖုန်းသက်ဆိုင်ပါနော်ဟုတ်ကဲ့ပါကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိလိုက်ပါကြည့်ရှုပေးရတဲ့အတွက်လည်းကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ကဒီနည်းလမ်းလေးကိုအသုံးပြုထားရဆိုရင်ကျွန်တော်တို့အနေနဲ့ VPN လေးခံရလည်းမလို့ကြော်စရာလည်းမလို့ကျွန်တော်တို့အနေနဲ့ချုပ်VPN အနေဆိုရင်အဆင်မပြေရာရှိပါတယ်အဆင်ပြေတဲ့ VPN လည်းပြေကြပါတယ်ကျွန်တော်တို့အနေနဲ့ဒီလိုမျိုးလေးလုပ်ဆောင်ပြီးသွားပြီဆိုရင် VPN ကိုကျွန်တော်တို့ကခံပြီးတော့အသုံးပြုစရာမလိုတော့ပါဘူးဟုတ်ကဲ့ပါကျွန်တော်ရဲ့မိတ်ဆွေကကျွန်တော်ရဲ့ဒီဗီဒီယိုလေးကိုကြည့်ရှုပြီးအကျိုးဆုံးတရားရရှိရဆိုရင်လည်းကျွန်တော်ရဲ့ channel လေးကိုကူညီတဲ့အနေနဲ့ like and subscribe ကလေးနှိပ်ခဲ့ပြီးပို့လည်းမမေ့ပါနဲ့လို့ထပ်မံပြီးတောင်းဆိုပေးရစေအားလုံးပဲအဆင်ပြေကြပါစေကျွန်တော်လုပ်ပြပေးခြင်းတဲ့အပိုင်းလေးကတော့ဒီမှာပြီးဆုံးသွားပါပြီဟုတ်ကဲ့ပါကျွန်တော်နောက်ဗီဒီယိုဒီမှာကျွန်တော်တို့ပြန်လဲဆုံးဖြတ်ကြပါမယ်ဤပညာနဲ့ပတ်သက်တဲ့ဗီဒီယိုလေးတွေကိုကျွန်တော် channel လေးမှာအမြဲတစေတင်ဆက်ပေးသွားမှာမဟုတ်မိတ်ဆွေစီကိုရောက်ရှိဖို့ဆိုရင်
ဘေးနားက notification ခေါင်းလောင်းလေးကိုနှိပ်ပြီး off ဆိုတာလေးကိုရွေးခဲ့ပေးပါခင်ဗျာ